channel တွေမှာအားလုံးစုစည်းပေးထားပါတယ်ဒီ video file ထဲမှာအစားဆုံးကြည့်တာတောင်းနဲ့မြောက်မှာခွေဆုံးရတော့နေရာတိုင်းဝိုင်းကဲကျွန်တော်မိတ်ဆွေများမင်္ဂလာပါဗျာဒီနေ့မှာတော့အမြင်မတော်တဲ့ဗီဒီယိုဖိုင်လေးတွေနဲ့ထောက်ပြဝေဖန်ရမယ့်ဗီဒီယိုဖိုင်လေးတွေကိုစုံစုံလင်းလင်းလေး reaction လုပ်လိုက်ပါတယ်ဗျဟုတ်ကဲ့ပါပထမဆုံးအနေနဲ့အဆိုတော်တွေကိုစက်ရုံကထုတ်တယ်လို့ပဲထုတ်နေတဲ့စလေးမြင်းဆောင် AR တိုင်းသားတွေရဲ့သချင်းလေးတွေကိုအရင်ဆုံးခန်းစားကြည့်အောင်လားဗျာAR တိုင်းသူတွေမြို့ပိုင်တောင်ကုန်းသားလေးကျွန်တော်မိကိုနော်မူကင်းနေတူနိုင်လို့ခေါ်မာတီငွေရမြေမဥဝင်းကြွာလန်းလာခဲ့အချိန်မရွေးဆိုင်ဘဝဆောင်လို့ကျူမယ်ဒီတော်ဒီတိုင်းသားပါကျူစီရိုးသားစွာရှင်မချင်းသာချစ်တွေ့ပြီမေဗျာအောင်ခန့်ပိုင်ကြီးအတိုင်းကတေးသမားအောင်ခန့်ပိုင်ရေစလားနဒီဝိုင်းနေအေယာဝတီတိုင်းကကျွန်တော်ညစ်လာပါကွယ်ကျူနေမေအေယာဝတီတိုင်းဖြစ်ကိုယ်ရိုးသားကြိုးစားARသားတဲ့နော်အဲ့တော့ဗျာ AR တိုင်းတိုင်းလုံးအဆိုတော်တွေများဖြစ်သွားတာလားထင်ရပါတယ်ဗျာနော်ထွက်လာတဲ့အဆိုတော်တွေက AR တိုင်းကကြီးပဲတန်စင်တွေကလည်းဒီ flow ဒီတန်စင်တွေကြီးပဲဗျာနော်အဲ့တော့ကျွန်တော်တို့နိုင်ငံမှာလည်းအခုနောက်ပိုင်းအဆိုတော်တွေကပေါ်ချင်းတော်ချင်းအမှုပညာရှင်တွေပေါ်ချင်းတော်ချင်းဖြစ်လာတာပါအဲ့တော့တစ်ဆက်တည်းမှာပဲဇက်သပင်လောကကိုခြေလှမ်းလာနေတဲ့မင်းသားချိတ်ကိုရဲ့အကလှလေးတွေလည်းကြည့်အောင်အခုကိုပီတိဖြစ်တာဟိုတလာထက်တက်ပြီးတော့အခုအဲ့ဒီတလာထက်တက်ပြီးကျွန်တော်ပွဲတွေကို3-4ပွဲလောက်ကြီးကျွန်တော်ကနိုင်နေပြီနောက်ကြရင်တော့အဲ့လိုမျိုးလေးတွေယုံသွင်းစနစ်နဲ့ယင်သွားမယ်အကနေပြီးဆိုဖြည်းဖြည်းချင်းပြိသက်အားတော်တော်ကောင်းလာတဲ့အနေထားရောက်ပြီးဆိုမှဇက်သပင်ဖွဲ့စည်းမှာပေါ့ချားသူတွေအောင်မြင်တာကုန်လေးစားပါကျွန်တော်ကအရင်ဆုံးကျွန်တော်ကဖြစ်လာတာလေစိတ်လုံးအကကိုတလာနဲ့တက်ပြီးပွဲ3-4ပွဲတော့ကနေပြီဆိုပဲနော်ဆရာချိတ်ကမှကျွန်တော်ကအောင်မြင်ဆုံးပဲပြောမယ်ဆိုရင်ကျွန်တော်တပွေတဲ့နဲ့အောင်မြင်တာဝါမရှိတဲ့ဘဝကနေဝီးဖြစ်အောင်လုပ်လာတာအဲ့တော့ဘယ်သူသိနေပြီတိတ်မကြခင်ကျွန်တော်ကိုပိုင်သချင်း3-4ဘုတ်လောက်ရပြီဆိုတော့ကျွန်တော်အဲ့လိုမျိုးပေါ့နော်ပွဲတွေမှာကျွန်တော်မင်းသားဝစ်စုံနဲ့လိုက်ကမှာပါလို့နော်ဇက်သပင်ဘက်ကိုအဓိကပြောင်းနေတာတော့ဒီကကိုကအကလည်းရတယ်ဆိုလည်းရတယ်ဆိုဒီကပြကျင်တာပေါ့သိရမလားပြိသက်ကိုတမျိုးလေးရတာမပေးချင်ဘူးအဲ့တော့တော်တော်များများကျွန်တော်ပြိုင်ပွဲမှာပေါ်ဖြစ်တယ်ဆိုပြီးလူတော်များများဘနာနာဆိုအကမကောင်းကြီးကြောင်တယ်လို့တွေးကြတာဟုတ်အခုနောက်ပိုင်းမှာကိုယ့်ရဲ့အတန်ပိုင်းဆိုင်ရာဂီတာပိုင်းဆိုင်ရာအများကြီးတိုးတက်ပြောင်းနေတာရေးပိုင်းဆိုင်ရာတွေတိုးတက်ဘယ်သူမှမမြင်ကြဘူးအဲ့ဒါကြောင့်မို့ကျွန်တော်အဓိကတော့အကဘက်ကိုလည်းကျွန်တော်စင်ပေါ်မှာတက်ဆိုပြီးဆိုကျွန်တော်အဲ့လိုအကဝါသနာတာပါတာရင်ကနေလည်းကျွန်တော်ကရနေရပဲဘယ်သူမှနာမည်မကြီးခင်လည်းကျွန်တော်ကရနာပဲကိုယ့်ဘက်ကိုဒီကနာမည်ကြီးချင်းလို့လောက်တာတယ်သူများအောင်မြင်လို့လောက်တာတယ်ကိုကအကဝါသနာပါတာဒါပေမဲ့အဲ့လိုမျိုးပေါ့နော်စင်ပေါ်မှာဆိုရင်ကျွန်တော်အဲ့လိုမျိုးတွေပေါ့ကပြီးဆိုလုံးလုံးခဏကိုလုံးလုံးတောင်းရင်ဖြစ်ပြီးတော့လုံးလုံးကလို့မရဘူးတချင်းဆိုချင်းဆိုရောအကနဲ့ဆိုနေတွဲမမိဘူးဖြစ်နေပြိသက်ချေမှာဒီဆိုပြောအကပိုင်းဆိုင်ရာပျော်ပြောင်းမှုတွေအများကြီးလို့နေခန္ဓာကိုယ်တောင်းနေတော့အားကြောင့်မို့ဒီအကကိုကျွန်တော်ကဝါသနာကိုပါတာအားကြောင့်ရင်ကနေကဒီအကကိုသင်ချင်းနေတာအခုချိန်မှာကြောက်လိုင်းမောင်နေတွေ့ရတဲ့အကကိုသင်မဲဆိုပြီးတော့ယတိချက်ဆုံးဖြတ်လိုက်တာပေါ့တချို့ကကြတော့ဟာတခြားသူအောင်မြင်လို့ဗာဖြစ်တယ်အဓိကတော့ကျွန်တော်အားလုံးတော့ကျွန်တော်လေးစားပြီးသားပဲအဓိကတော့အောင်မြင်တာထက်ကိုဝါသနာပါလို့အကကိုသင်တာအခုအကပညာလည်းဖြည်းဖြည်းချင်းတလပဲကျွန်တော်အခုကြော်ပဲကျွန်တော်သင်ရသေးတယ်အခုအကခဏနားထားသေးတယ်အခုပွဲတွေလက်ခံနေတယ်အဲ့တော့ရှေ့ကြောင်ရှင်းနာကြရင်တော့ကျွန်တော်အကပြန်တက်ကမှာပေါ့နော်လုပ်ငန်းတွေကလည်းတစ်ဖက်နဲ့ကြားရရမလို့အဲ့တော့တော်တော်များများတော့ကျွန်တော်အကပညာတော်တော်ကတက်နေလို့တင်တယ်ဒါပေမဲ့အခြေခံနေနဲ့တော့3-40လောက်တော့ကျွန်တော်ရနေပြီရှေ့ကြောင်ဒီတက်ပို့ပြီးတော့ခြေထောက်တွေခန္ဓာကိုယ်ပျော်ပြောင်းမှုတွေအစာပိုင်းတော့ကျွန်တော်အကစတင်တော့ခန္ဓာကိုယ်တောင့်တင်းပြီးတော့ခြေထောက်တွေပါတုံနေဘလို့မှကလို့မရဘူးတခါမှလည်းအတွေ့အကြုံမရှိဘူးလေခန္ဓာကိုယ်တောင့်ရင်းကနေဘလို့မှမဖြစ်နိုင်တဲ့အရာကြီးကိုကျွန်တော်တလားနားလောက်ဒီမှာအကွက်3-40ကျော်လောက်ကျွန်တော်ကနိုင်သွားတယ်အခုကိုပီတိဖြစ်တာဟိုတလားထက်တက်ပြီးတော့အခုအဲ့ဒီတလားထက်တက်ပြီးကျွန်တော်ပွဲတွေကို3-4ပွဲလောက်ကြီးကျွန်တော်ကနိုင်နေပြီဟိုဒီကောင်အဲ့ဓာတွေကိုတကယ်အတီးပြောနေတာလားစောက်ခွက်ပြောင်းနေလားဒါမှမဟုတ်အတီးပြောနေတာဒီကောင်ပုံစံတကယ်အတီးပြောနေတဲ့ပုံတော့
အခုနာမည်ကြီးနေတဲ့ဇမင်းသားအောင်စပူတို့စမ်းရည်မိုးတို့နဲ့အပြိုင်ဒီကောင်ကိုစောင့်ကြည့်ရမယ့်အနေအထားဖြစ်သွားပြီเนาะကျွန်တော်မိတ်ဆွေများစောင့်ကြည့်ရမယ့်အနေအထားအခုဒီကောင်အကလှလေးတွေကိုကြည့်ရတာလေအောင်စပူနဲ့နေလားငါလားတိတ်မကွာတော့သလိုဗျာဒီကောင်တော့သူ့ကိုယ်သူအဲ့လိုထင်နေတာပေါ့လေเนาะဟုတ်ချင်လဲဟုတ်မှာပေါ့ဗျာအဲ့တော့အကတင်တန်းတလားတက်ပြီးပွဲ3-4ပွဲတောင်လက်ခံနေပြီဆိုတော့ကျွန်တော်တို့ရဲ့ဇက်တပင်လောကကလည်းတစ်ခေတ်ဆန်းလာအောင်မယ်လို့ထင်ပါရဲ့ဗျာဟုတ်ကဲ့ပါဒီဗီဒီယိုဖိုင်လေးလည်းဆက်ကြည့်အောင်ဗျာโอเคပါဒီဗီဒီယိုဖိုင်လေးကတော့မနေ့က line ပေါ်မှာလူပြောများဝေဖန်ခံနေရတဲ့ဗီဒီယိုဖိုင်လေးပါပရိတ်ချီမြင်ယေရှုဆရာတော်ကြီးရဲ့ဝိဇာတမွေးနေ့မင်္ဂလာမှာဆရာတော်ကြီးကဒီလိုမျိုးဘွဲဝဲစုံကြီးဝစ်ပြီးတော့ကြွချီလာတယ်တရားဟောတယ်အဲ့တော့ဒီဗီဒီယိုဖိုင်လေးနဲ့ပတ်သက်ပြီး line ပေါ်မှာတော်တော်လေးဝေဖန်ခံနေရတယ်ဗျဘာကြောင့်ဝေဖန်ခံနေရလဲဆိုတော့အမြင့်မြတ်ဆုံးသောသင်္ကန်းကိုဝစ်ပြီးတော့မှသင်္ကန်းထက်မြင့်မြတ်တရားကျန်တဲ့အစင်တန်စာတွေကိုထပ်ဝစ်ပြီးတော့ဂုံဖုံနေတယ်ဆိုပြီးတော့တော်တော်များများဝေဖန်ကြတာပါဂုဏ်ရှိပုဂ္ဂိုလ်များနဲ့ဌာနဆိုင်ရာအသီးသီးပါပုဂ္ဂိုလ်များယဟန်တခါတခါမှများအားလုံးကိုဝမ်းမြောက်ဝမ်းသာကျေးဇူးတင်ကြောင်းပြောကြပါတယ်အဲ့တော့ဗျာဘဲဝစ်စုံလေးကိုဒီတိုင်းလေးပဲဗန်းလေးပေါ်မှာတင်ပြီးတော့ပြထားယုံနဲ့လဲဘွဲရပညာတတ်ဆရာတော်ကြီးမှန်းသိမှာပါဗျအဲ့တော့မြတ်စွာဘုရားချမှတ်ထားတဲ့အမြင့်မြတ်ဆုံးသောသင်္ကန်းပေါ်မှာဘလို့အရာတွေကများဘလို့စင်တန်စာတွေကများပို့ပြီးတော့မြင့်မြတ်နေပါသလဲဗျာဆရာတော်ကြီးတွေကဒီကိစ္စတွေကိုပို့ပြီးတော့ထိမ့်ထိမ့်သိမ့်သိမ့်လေးတော့လုံးတင်တာပေါ့အဲ့တော့ကျွန်တော်တို့ဘာသာရဲ့ကြီးညိုဘွယ်ရာဆရာတော်ကြီးတစ်ပါးကခေါင်းမှာလဲဘွဲအုပ်ထုပ်ကြီးနဲ့ခန္ဓာကိုယ်မှာလဲဘွဲဝစ်စုံကြီးဝစ်ပြီးတော့တရားဟောနေတဲ့ပုံစံကတော့တော်တော်လေးကိုအမြင်မတော်ရာဖြစ်နေတာတော့အမှန်ပါပဲဗျအဲ့တော့ဒါလေးတွေကိုဆရာတော်ကြီးတွေကိုယ်တိုင်ကလည်းထိမ့်ထိမ့်သိမ့်သိမ့်လေးနဲ့လုပ်တင်တယ်ဆိုတာလေးကိုတော့ကြံပြုပြောချင်ပါတယ်ဗျာဟုတ်ကဲ့ပါဗီဒီယိုဖိုင်လေးလည်းဆက်ကြည့်အောင်Sangkan. Okay ပါဒီဗီဒီယိုဖိုင်လေးကတော့မြောက်ကလာကာကြီးရက်ကွက်မှာရှိတဲ့စာတင်ကျောင်းအနီးမှာမွေးစေးရောင်းချနေတဲ့ဗီဒီယိုဖိုင်ဆိုပြီးတော့လိုင်းပေါ်ကိုတက်လာတယ်ဗျဒီဗီဒီယိုဖိုင်မှာမွေးစေးရောင်းချနေတဲ့မျိုးသမီးရဲ့မွေးစေးလာရောက်ဝယ်ယူတဲ့ဦးလေးကြီးတယောက်ရဲ့ကိုတွေ့ရမှာပါတစ်ဆက်ထဲမှာပဲဒီဗီဒီယိုဖိုင်မှာကျောင်းသွားနေတဲ့ကလေးတယောက်ကိုလည်းမိတ်ဆွေတို့မြင်လိုက်ကြရမှာပါဒီကြပါတယ်ဒါကလူမြင်ကွင်းမှာပေါ်တင်ပဲမွေးစေးဝါရောင်းချနေတာကိုခိုးရိုက်ထားတဲ့ဗီဒီယိုဖိုင်မှာအဲ့တော့စာတင်ကျောင်းနီးပတ်ဝန်းကျင်မှာမွေးစေးဝါကိုဒီလိုမျိုးပေါ်ပေါ်တင်တင်ရောင်းဝယ်ဖောက်ကားမှုတွေရှိနေတာပါအခုဗီဒီယိုဖိုင်ကမြောက်ကလာကာကြီးရက်ကွက်မေယူလမ်းမကြီးပေါ်ကအမကလေးမူလာရန်ကျောင်းအရှိနဲ့အထက်ကနှစ်အထက်တန်းကျောင်းဘေးမှာရှိတဲ့ကျူးကျော်တဲတွေနဲ့ရွေသားကြီးငါးလန်းကြားမှာအဓိကရောင်းဝယ်ဖောက်ကားနေတယ်လို့သိရပါတယ်ဗျ။တော့စာတင်ကျောင်းတွေနဲ့နီးကပ်စွာရှိနေတယ်ဗျာ။နောက်တစ်ချိန်မှာဒီကျောင်းသားလူငယ်တွေကသူတို့ရှိမှမွေးစေဝါရောင်းဝယ်ဖောက်ကားတာမျိုးတွေဖြစ်မလာနိုင်ဘူးလို့ဘယ်သူမှမပြောနိုင်ဘူးဗျ။အဲ့တော့ဒါတွေကိုတော့အလင်းအမြန်ပေါ်ထုတ်ရေးယူဖို့လိုပြီးဆိုတာလေးကိုဒီဗီဒီယိုဖိုင်လေးကနေတဆင့်ပြောကြားခြင်းပါတယ်အဲ့တော့တချို့ကလည်းဒီကျောင်းဘေးနားမှာဒီလိုမျိုးကျူးကျော်တဲတွေကနေဆေးရောင်းဝယ်ဖောက်ကားနေတာကြာပြီလို့လည်းသိရတယ်ဗျအခုမှသာဗီဒီယိုဖိုင်တက်လာတာလို့လည်းပြောကြပါတယ်ဗျဘလို့ပဲဖြစ်ဖြစ်သက်သေနဲ့တကွလိုင်းပေါ်ကိုတက်လာပြီးဆိုမှတော့အရေးယူဖို့လိုနေပြီဆိုတာလေးကိုတော့ပြောချင်ပါတယ်ဗျဟုတ်ကဲ့ပါဒီဗီဒီယိုဖိုင်လေးလည်းဆက်ကြည့်အောင်
အောက်ကိုဆင်းလာဘယ်သွားမှာတောက်တယ် ရဝိုင်းတာ အောက်ကိုဆင်းလာအောက်ကိုဆင်းလာအဆင်းပြီးတောင်းလိုက်တာလှုပ်ပြီဘာလို့မအောက်ကိုဆင်းလာပြပြ ရမလုံးနဲ့နင်းနေ ဒီခါပြောသိနေတယ်ဟာရတောင်းမှန်ဆိုလို့ပြောလိုက်တောင်းမှန်တယ်မလားအောက်ကိုဆင်းတောင်းမှန်ဟမ်အောက်ကိုဆင်းတောင်းမှန် ရမလုံးနဲ့ရမယ် အောက်ကိုဆင်းတောင်းပြန်တော့မယ်နော်အောက်ဆင်းတောင်းတယ်အဆောက်မှာငါကလည်းပို့တောင်းအောက်တော့မတောင်းမှန်တယ်တောင်းမှန်တယ်အနာမတောင်းတောင်းမှန်ကိုယ်ဗဇာနဲ့တောင်းမှန်တယ်လို့ပြောပါရင်အနာမထိုင်ပြီးတော့မင်းစနာထိုင်ပြီးတော့တောင်းကောတပင်းရခေါင်းလို့ငါလေတောင်းမှန် ရဖုံးမိလားညိုင်း ရက်နေနော်ဒါလည်းကနေလားချက်ဘူးမရောခိုင်တာငါပြောလိုက်တာခုနဆက်သားမညာလားဘာဖြစ်လို့လဲဒါလေးပြောရဟာဟုတ်တော့ဘူးလားမမောင်းလို့လားအော်မင်းကဒီဘက်ထက်ကတာဆောက်ပေါ်တစ်ချက်ဖြတ်လို့မယ်လို့တောက်တယ်ဟောလာနေယောက်ျားလူပြောယောက်ျားလူကြောက်ဆက်လိုက်ဖို့ပေးတာယောက်ျားလူပြော ညနာမပြောင်းနေရ ယောက်ျားလူဟောနေကြောက်ပေါ်ရအဲ့ကြောက်တယ်အဲ့ယောက်ျားလူခုနကပြောဟာမင်းကိုကြောက်တယ်ယောက်ျားလူပြော ကြည့်ရ ချာယောက်ျားလူပြောကြောက်တော့မပြောတဲ့တော့ဖြတ်မှာပြော ရညိုင်းမလုံးနဲ့လေရ ဟိုမတဲမြောက်ဒီတော့မှတဲမြောက်သားရ ရမင်းဘယ်တော့ပိတ် ယောက်ျားလူပြော မိန်းမရှာတယောက်ကိုအုပ်စုဖွဲ့ပြီးတော့အနိုင်ကျင့်နေတဲ့ဗီဒီယိုဖိုင်လေးဗျအဲ့တော့အုပ်စုဖွဲ့ပြီးတော့ဖျဲချောက်တယ်ကြောက်ရင်ဆလိဖိုးတောင်းတယ်လို့သိရတယ်အဲ့တော့ဖြစ်တည်မှုချင်းမတူတဲ့သူတယောက်ကိုလွတ်ရင်ခံရမယ်ကိုနိုင်ကျင့်ရင်ခံရမယ်ဆိုတာသိနေတဲ့သူကိုဝိုင်းအနိုင်ကျင့်တာတော့အောက်တန်းကြတာတော့မရှိဘူးဗျအဲ့တော့လူငယ်လူရွယ်လေးတွေပါပဲကျွန်တော်တို့နိုင်ငံမှာဒီလိုမျိုးမိုက်တီမိုက်ကန်ပုံစံမျိုးလုံးမအုပ်စုဖွဲ့ပြီးတော့လူမိုက်ဆန်ဆန်နေတက်မှပြောတက်မှအနိုင်ကျင့်တက်မှလူရဝင်မယ်ဆိုတာမျိုးဖြစ်လာတာတော့ကျွန်တော်တို့နိုင်ငံရဲ့အနာဂတ်ဖြစ်တဲ့လူငယ်လူရွယ်တွေအတွက်ဒါအင်မတန်ကိုအန္တရာယ်များလာတာပါပြီးတော့ဒါကလူငယ်တွေဈားထဲမှာမလုံခြုံခြင်းကိုပြနေတာပါဟုတ်ကဲ့ပါဒီနေ့ညမှာတော့ online ပေါ်တက်လာတဲ့